များနဲ့2ရေ3ရေလောက်စီပြီးတော့မှရေတန်းနိုင်သမျှကုန်တော့အောင်လို့စစ်ထားမယ်မိုးလေးတွေကိုကြိုက်တယ်လို့လှီးမယ်နောက်ထပ်လိုအပ်တာလေးတွေကတော့စီကြက်သွန်ဖြူစာငရုတ်ဒီဇိုင်းလေးနဲ့ခရူးစီလေးတို့ဖြစ်ပါတယ်ရှင်မီးပြင်းပြင်းနဲ့ပူပေးထားတဲ့စီပူကြီးဆိုရင်ကြက်သွန်ဖြူလေးထည့်စားထည့်မိုးကစွန်းရွက်ငရုတ်ဒီဇိုင်းလေးနဲ့ခရူးစီလေးတို့ထည့်မယ်မီးပူချိန်လေးပြန်တက်လာအောင်လို့မိနစ်ဝက်ခန့်ထားပြီးမှစတင်နေကြော်ပေးပါမယ်ရှင်။ဒီလိုရဲ့ကြော်စိမ့်လေးရအောင်လို့မီးပြင်းပြင်းနဲ့ကြော်ရပါမယ်။မှွေရပြရတာလွယ်အောင်နဲ့မီးပူချိန်နိုင်အောင်လို့ဒီလိုရဲ့တွေအများကြီးမထည့်ပဲကြော်ပါမယ်။ကြော်ပြီးပြီဆိုရင်လည်းအိုးပူနဲ့ဆက်ပြီးကျက်မသွားအောင်လို့ဆက်ချင်းစားမဲ့ပကံနဲ့ပြောင်းပြီးထည့်ပေးပါမယ်ရှင်။